လူအင်အားကိုထပ်မံဖြစ်တင်လိုက်တဲ့ဦးအောင်နိုင်ရဲ့မြန်မာယူဆက်ကောတင်းချန်းကိုတင်ဆက်ပေးကြပါမယ်။လာမယ့်2024ခုနှစ်မှာအသက်19နှစ်အောင်အာရှပလားချေစပွဲစဉ်နေနဲ့ AFF Championship ပြိုင်ပွဲကိုဝင်ရောက်ရှင်ပယ်မဲ့မြန်မာယူဆက်ကောတင်းဟာလက်ရှိချိန်မှာတော့အသင်းရဲ့လူအင်အားပုံမတောင်းတင်းစေဖို့အတွက်လူအင်အားဖြစ်တင်းတဲ့အနေနဲ့ကစားသမားအသက်13ဦးကိုထပ်မံအားဖြည့်ထားတယ်လို့သိရပါတယ်။မြန်မာယူဆက်ကောတင်းရဲ့ဒီပတ်ချုပ်ဦးအောင်နိုင်ဟာ2024ခုနှစ်မှာရှင်ပယ်ကစားမဲ့အာရှဖလားချေစပွဲနဲ့ AFF Championship ပြိုင်ပွဲတွေမှာရလဒ်ကောင်းတွေရရှိဖို့အတွက်2022နှစ်ကုန်ပိုင်းတွေကမြန်မာ U18 တင်ကိုဖွဲ့စည်းခဲ့ပြီး2023မြန်မာလီဒုတိယတန်းပြိုင်ပွဲမှာတော့ Junior Lion ဆိုတဲ့အမည်နဲ့ဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်။2023မြန်မာလီဒုတိယတန်းရဲ့ပြိုင်ပွဲတွေအားလုံးပြီးဆုံးချိန်မှာတော့ Junior Lion တင်ဟာမှတ်ပေးစရာရဲ့အဆင့်လေးနေရာမှာရပ်တည်နိုင်ခဲ့ပါတယ်။မြန်မာလီဒုတိယတန်းပြိုင်ပွဲတွေပြီးဆုံးချိန်မှာတော့နီးပြချုပ်ဦးအောင်နိုင်ဟာအသင်းကိုလူအင်အားပုံမဖြစ်တင်လို့ရာကြောင့်ယူဆက်ကိုတိုင်းစတာအသင်းနဲ့ခြေစမ်းပွဲနှစ်ပွဲကိုရှင်ပြိုင်ကစားခဲ့ပြီးတော့မြန်မာယူဆက်ကိုပနမာအသင်းကနေကစားသမား17ဦးထိရှော့ချခဲ့ပြီးကစားသမားအသစ်13ဦးကိုပြန်လည်ခေါ်ယူခဲ့ပါတယ်။နီးပြချုပ်ဦးအောင်နိုင်ရွေးချယ်ထားတဲ့ကစားသမားအသစ်13ဦးစီးနေမှာတော့ဝင်ကြီးဌာနအသင်းဖြစ်တဲ့စီမံဘဏ္ဍာအသင်းကကစားသမား3ဦး၊နေပြည်တော်နယ်မြေကကစားသမား3ဦး၊မြန်မာလီကလပ် ISPE နဲ့မဟာယူနိုက်တက်အသင်းစီကကစားသမား2ဦးစီးနေမန္တလေးတိုင်း ARE တိုင်းနေစီကကစားသမား2ဦးအပြင်မန္တလေးဘောလုံးအကယ်ဒမီကကစားသမား2ဦးကိုပါထပ်မံရွေးချယ်ထားတယ်လို့သိရပါတယ်။မြန်မာ U19 အသင်းနေနဲ့အခုလိုကစားသမားအသစ်တွေထပ်မံရွေးချယ်တာနဲ့ပတ်သက်ပြီးမြန်မာအသင်းရဲ့တာဝန်ရှိသူတို့ကတော့တိုင်းစတာအသင်းနဲ့အကိုရိုအသင်းခြေစမ်းပွဲနှစ်ပွဲကစားပြီးချိန်မှာနီးပြကအကိုရိုအသင်းမှာအံမွေနဲ့ကစားသမားတချို့နဲ့တိုင်းစတာအသင်းမှာခြေစွမ်းပြနေတဲ့ကစားသမားတချို့ကိုလဲခြင်းတယ်လို့ခွင့်တောင်းလာတယ်။ MFF ဘက်ကလည်းခွင့်ပြုထားတဲ့အတွက်နီးပြချုပ်ဦးအောင်နိုင်နေနဲ့ကုလကစားသမားအသစ်13ဦးကိုထပ်မံရွေးချယ်ဖြစ်တာဖြစ်တယ်လို့ပြောပါရတယ်။ဒါ့အပြင်မြန်မာ U19 တင်းရဲ့နီးပြချုပ်ဦးအောင်နိုင်နေနဲ့မြန်မာ National League အသက်မီကစားသမားတွေကိုထပ်မံရွေးချယ်သွားမှာဖြစ်တယ်လို့မြန်မာ U19 တင်းမှာလာရောက်ပူးပေါင်းခဲ့ပူးတဲ့အသက်မီကစားသမားတွေကိုလာရောက်ရွေးချယ်ခံနိုင်အောင်လမ်းကြောင်းဖွင့်ပေးထားတယ်လို့သိရပါရတယ်။2024ခုနှစ်မှာအာရှဖလားချေစပွဲနဲ့ AFF Championship ပြိုင်ပွဲတွေကိုဝင်ရောက်ရှင်ပြိုင်မဲ့မြန်မာ U19 အသင်းအနေနဲ့လက်ရှိချိန်မှာတော့လူရွေးချယ်မှုပိုင်းကိုအဓိကဦးစားပေးဆောင်ရွက်နေပြီးတော့လာမယ့်ဒီဇင်ဘာလရောက်မှသာလူရွေးချယ်မှုပိုင်းကိုပြီးဆုံးနိုင်ပွဲရှိတယ်လို့သိရပါတယ်။အခုတင်ဆက်ပေးခဲ့တာကတော့လူအင်အားကိုထပ်မံဖြည့်တင်းလိုက်တဲ့နီးပြချုပ်ဦးအောင်နိုင်ရဲ့မြန်မာ U19 အသင်းချောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။